ဒီနေ့ဇန်နဝါရီလ17ရက်နေ့လေကတော့ပြည်သက်တည်ရန်ချရတဲ့တမီးလေးစစ်လုံးဝတီထက်ရဲ့မွေးနေ့ရက်မြတ်လေးပဲဖြစ်ပါတယ်။အသက်တစ်နှစ်တိုးပြီးတဖြည်းဖြည်းနဲ့အရွယ်ရောက်လာပြီဖြစ်တဲ့စစ်လုံးဝတီထက်လေကအရန်ချော့ပြီးအရင်ငါးတက်တောင်ပို့ချစ်ဖို့ခေါင်းလာတာပဲဖြစ်ပါတယ်။ချစ်မွေးပါတဲ့စစ်လုံးလေကမျက်နှာမြင်ချစ်ခင်ပါစေဆိုတဲ့ဆုလေးနဲ့ပြည့်စုံတဲ့သူလေးလို့ဆိုရအောင်အပြုံးလေးတွေကအရန်ကိုဆွဲဖြစ်နေတာဖြစ်ပါတယ်။တမီးလေးရဲ့မွေးနေ့မှာတော့ဖြစ်ဖြစ်တဲ့ဆိုင်လွှမ်းကမွေးနေ့ဆုမွန်ကောင်းလေးတဝါကြီးတောင်းဆိုပေးထားတာဖြစ်ပါတယ်။ဒါအပြင်ဆိုင်လွှမ်းကတမီးလေးလိုချင်တာလေးကိုရောက်အောင်ဖြည့်ဆည်းပေးပြီးမွေးနေ့မှာပြောင်းအောင်ထားပေးလိုက်တာပဲဖြစ်ပါတယ်။စစ်လွှမ်းလေးကလည်းဖြစ်ဖြစ်ရဲ့မွေးနေ့လက်ဆောင်လေးကိုအရန်သဘောကျပြီးနှစ်သက်နေတာဖြစ်ပါတယ်။ဆိုင်လွှမ်းကဒီနေ့ရောက်ရင်နှစ်တိုင်းနောင်နဲ့ပေါင်းများစွာဆုတောင်းပေးခြင်းပါတယ်။ဘဝမှာထူးဆန်းစွာနဲ့တိုက်ဆိုင်စွာကြုံရခဲ့တဲ့အခြေအနေတစ်ခုပါ။Happy birthday ပါအမေနဲ့သမီးလေးကိုကျမ်းပါပြီးစိတ်ချမ်းသာပါစေသမီးလေးသူတော်ကောင်းများစွာနဲ့တွေ့ရပြီးသူယုံမာများနဲ့ကင်းဝေးပါသည်ကျန်တဲ့အရာအလုံးကပါတာဝင်လိုချင်တာလေးရတော့ရုပ်ကလေးကောင်အမေလေကျမ်းမာစွာနဲ့နောက်နှစ်ပေါင်းများစွာညီတွေမိသားစုတွေနဲ့ကျမ်းမာပျော်ရွှင်စွာနေနိုင်ပြီးတာသနာပြုနိုင်ပါသည်ကျန်တာသားသုံးယောက်တောင်မှဆိုပြီးသူ့ရဲ့သမီးလေးနဲ့မိခင်ကြီးအတွက်အမတ်တရစကားတွေဆိုထားတာပဲဖြစ်ပါတယ်မွေးနေ့ရှင်သမီးလေးစီလုံးဝတီထက်တရားပညာတတ်ကြီးဖြစ်ပြီးဘဝမှာအောင်မြင်မှုတွေသိမ့်ပိုက်နိုင်ပါသည်လို့ဆုမွန်ကောင်တောင်းပေးလိုက်ပါတယ်ခင်ဗျာဒီလိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာလေးတွေကိုနေ့စဉ်သိရှိခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ထားနိုင်ပါတယ်အားလုံးပဲမင်္ဂလာရှိတဲ့နေ့ရက်ကလေးကိုပိုင်ဆိုင်နိုင်ကြပါသည်